ဒီနောက်တစ်ခုတင်ပြမယ့်အကြောင်းအရာကတော့ကလေးတငယ်တွေမှာမျက်စိထဲထုံးဝင်တာပါ။ကျွန်တော်တို့ဗျာမာလူမျိုးအများစုက concert တက်တဲ့လေးထရှိတယ်။ဒါအဖိုးဖွားကလည်းပဲလင်းနှစ်ငါးနှစ်6နှစ်သားအရွယ်ကိုလမ်းထိပ်ကိုယ်ရဆိုင်မှာထုံးဝယ်ခံလိုက်တယ် concert ပေါ့။ကိုယ်ရဆိုင်တွေကလည်းထုံးကို plastic 8ထဲမှာတက်လုံနေအောင်တင်းကျပ်ဆိုတာထည့်ထားကြ plastic 8ကိုခြွေထားတဲ့အနေနဲ့ခလေးဆိုတဲ့သဘောအရလမ်းမှာဆော့ကစားရင်းနဲ့ plastic 8ကို squeak ညှစ်လိုက်တဲ့အခါမှာထုံးကမျက်စိတက်တဲ့ကိုဝင်လာတယ်။ဝင်လာတဲ့အခါကျတော့လေအိမ်ရောက်တော့ပြောပေမဲ့မိဘဟောဖို့ဖားမစိုးရိမ်ဘာကြောင့်လဲကိုယ်တော်စားတဲ့ထုံးပဲစားတဲ့ထုံးတစ်ခုကမျက်စိထဲဝင်လို့ဗာများဖြစ်နိုင်မလဲပေါ့နော်ဆိုတာကလူတော်များကကျွန်တော်တရားမိတယ် battery acid ဝင်ချက်ချင်းပဲအရေးပေါ်ဌာနကိုပြေးလာတယ်ထုံးဝင်ဘယ်တော့မှချက်ချင်းမရအောင်ဒါပေမဲ့ battery acid ထဲဆိုင်ရင်ထုံးကပိုဆိုးတယ်ဘာကြောင့်လဲဆိုတော့ထုံးဒီမျက်စိတည်းအလွှာအသီးတည်းကိုစိတ်ဝင်သွားနိုင် battery acid ကအပေါ်ရံမှာပဲရှိတယ်နောက် battery acid ဒီအင်မတန် dilute ဖြစ်တဲ့ကြောင့်မို့လို့ရေနဲ့ဆေးအောင်ဆေးလိုက်ရင်ပဲသူကတက်တာလားပြီးတော့ဒီထုံးကဘယ်လောက်ထိအန္တရာယ်ဖြစ်နိုင်လဲ။မျက်စိအလွှာအသီးကိုစိတ်ဝင်သွားတဲ့ကြောင့်မို့လို့မှအဆုံးသူကဖြစ်တာကကော်နီယာပတ်လည်မှာရှိတဲ့ limbus tensor ဆိုတဲ့ကော်နီယာဆဲတွေကိုထုတ်ပေးတဲ့ပင်မဆဲကပျက်စီးသွား။ပျက်စီးသွားကော်နီယာဟေးစီးဖြစ်သွားတဲ့နောက်ဝါတဲ့မမြင်ရတော့ဘူး။ဒါတင်လာမဟုတ်သေးဘူး။ဒီမျက်လုံးနဲ့မျက်ခွန်ကြားထဲမှာသူကကတ်သွားပြီး simple front လို့ခေါ်တဲ့ဒီကတ်ပြီးတော့အမရွတ်တရားထင်လာတဲ့နေ့ခါကျတော့ခလေးရဲ့မျက်လုံးကဘာမှမမြင်ရတဲ့အပြင်ကိုကုသရာအင်မတန်ခက်ခဲပါပဲ။ပြီးတော့ဘယ်လိုလုပ်မလဲ။အားလုံးကလေးတယောက်ထုံးဝင်ပြီးရောက်လာဆိုရင်ချက်ချင်းရေနဲ့ဆင်းအောင်ဆေးပါ။ပြီးတဲ့အပြင်ကိုဒီထုံးဘက်တွေကိုလက်ညှိုးနဲ့ပဲဖြစ်ဖြစ် grass rod လေးတစ်ခုနဲ့ဖြစ်အားအပါးရအကုန်လုံးကိုထုတ်ပေးလိုက်ပါမိဘအနေနဲ့။ပြီးရင်အနည်းဆုံးကျန်းမိုက်ဌာနကိုပို့ပါ။နော်ဖြစ်နိုင်ရင်အနည်းဆက်ဆုံးမျက်စိဆောင်ဝင်စီကိုရောက်အောင်လာပါ။ဘာကြောင့်ဆိုရင်မတန်အရေးကြီးပါပဲ။ဟောထုံးဝင်သွားတဲ့အကြောင်းမို့လို့ဖက်က inflammation ရောင်ရမ်းမှုကတိတ်များဒါ steroid ပေးရမယ်။တစ်ဖက်ကလည်းတခါမျက်ကြည်လာမှာပုံပဲ့သွားတဲ့ကြောင့်မို့အပီဂျီရန်ထိခိုက်သွားပြီဆိုရင်စတီရိုက်ကမပေးရအောင်ဒီနှစ်ခုကြာကိုမျက်စိဆံကချိန်ဆပြီးတော့ကုရပါစတီရိုက်ကို dose ဘယ်လောက်ပေးမလဲ antibiotic ကို dose ဘယ်လောက်ပေးရမလဲဆိုတာမျက်စိဆံဝင်ကြွန့်ကျင်မှုသူ့ရဲ့ခရီးရဲ့ထိုင်အပေါ်မူတည်ကုသပေးရပါအဲကုသပေးပြီးရင်လည်းရောဘယ်လောက်ကောင်းပါမလဲတော်တော်လေးတော့ကောင်းသွားပြီမဲ့ stent ဆဲကပျက်စီးသွားပါပဲပြီးတော့ stent ဆဲပျက်စီးသွားတဲ့အတွက်ကြောင့်မို့ stent ဆဲကိုအစားထိုးဖို့အတွက်ကျွန်တော်ရန်ကုန်မျက်စိဆေးရုံကြီးမှာတက်ကစ်2000တခုနှစ်တည်းက stent cell transplant ကိုကျွန်တော်တို့အခုလုပ်လာတာအရေအတွက်အများကြီးကျွန်တော်လုပ်ပြီးခဲ့ကြရပါပြီ။ပြီးတော့ကြည့်လိုက်ပါ။ခလေးတယောက်ကဘာမဟုတ်တဲ့ထုံးလေးဝင်လိုက်တာနဲ့ stent cell transplant ကိုသူကလုပ်ရရပြီ။ stent cell transplant တခုတည်းနဲ့မပြီးဘူး။အဲ stent cell transplant ကိုတည်ငြိမ်အောင်အတွက်ကျွန်တော်တို့ကအပေါ်မှာအမျိုးတင့် membrane လို့ခေါ်တဲ့ခလေးရဲ့အချင်းကိုကျွန်တော်အုပ်ပေးရပါတယ်။ပြီးတော့ဒါမေးစေးပေးပြီးလုပ်ပေးရပြီ။နိုင်ဝဲခိုင်ချိုင်အစင်မသိရင်တဏ္ဍာရီလောက်ထိကြာတဲ့ခွဲစိတ်ကူတာမှုဖြစ်ပါတယ်။အဲ့ဒါပြီးသွားရင်ရောကျွန်တော်က3လလောက်ထိကိုကျွန်တော်စောင့်ကြည့်ပါတယ်။အယောင်ကျန်မှုယော့သွားပြီးအလုံးယော့သွားပြီးဆိုရင်တခါဘာဖြစ်လာလဲဆိုတော့ကော်နီယာဟေးစီးဖြစ်နေတဲ့ဟေးစီးဖြစ်နေတဲ့ကော်နီယာကို transparent ဖြစ်အောင်ကြည်လင်အောင်အတွက်ကိုကျွန်တော်မျက်ကြည့်လာအစားထိုးကူတာမှုကိုတခါလုပ်ပေးကြရပါတယ်။ပြီးတော့အဆင့်က3ဆင့်ဖြစ်သွားတယ်။နောက်ဆုံးအဆင့်ကအရေးပေါ်ကူတာမှုအဆင့်နော်ဒုတိယအဆင့်ဒီ limbus tensor နဲ့အမျိုးတင့် membrane transplant အဆင့်တတိယအဆင့်ဒီ DALK dog လို့ခေါ်အခုကျွန်တော်တို့မျက်ကြည့်လွှာအစားထိုးတဲ့အခါမှာရတဲ့မျက်ကြည့်လွှာကိုကျွန်တော်တို့ကနှစ်ပိုင်းပိုင်းအလွှာနှစ်ခုထိုးလိုက်ပါတယ် stroma ဘိုင်းနဲ့ endothelium ဘိုင်းနဲ့သူ့ကို stroma transplant ဆိုတာတစ်ခါပြန်လုပ်ပေးရပါတယ်။ဒါကြောင့်မို့ဘာမဟုတ်တဲ့ထုံးလေးတစ်ခုဝင်လိုက်တဲ့ဟာဒါဒီခလေးဒီခွဲစိတ်မှု20အထိကိုကျွန်တော်တို့ကလုပ်ပေးကြရပြီးတော့ဒီလိုကုသမှုရဲ့ရေရှည်ကံကအားလုံးကတစ်နှစ်ကျော်လောက်ထိကြာတဲ့အကြောင်းမို့လို့မိဘပြည်သူတွေအလုပ်ပြတ်တယ်ငွေကြေးကုန်ကြတယ်အများကြီးအကြောင်းမို့လို့ထုံးမွေအောင်အတတ်နိုင်ဆုံးဂရုစိုက်ပါထုံးဝင်းတာနဲ့ချက်ချင်းအနည်းဆုံးကြိုင်မဲ့ထန်တော့လာပါလို့အကြံပြုခြင်းပါတယ် CFM caring for world